မင်္ဂလာပါရှင် Forever NS Page ကနေကြိုဆိုလိုက်ပါတယ်ရှင်ဟုတ်ကဲ့ဒီတစ်ပတ်ညီမပြောပြသွားမယ်အကြောင်းအရာလေးကတော့ photo တွေကို pencil sketch ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့မောင်စုံကိုအသုံးပြုမဲ့ပုံလေးကိုဖွင့်လိုက်ပါမယ်ဟုတ်ကဲ့ဖွင့်ပြီးသွားပြီဆိုရင် Control J လေးနဲ့ copy ကူးပါမယ်ကူးပြီးသွားရင်တစ်ချက်နှိပ်လိုက်ပါ hue and saturation ဆိုတာတွေ့ပါလိမ့်မယ်တစ်ချက်နှိပ်ပါအဲ့ဒီမှာ saturation ကို -100 လောက်ထားလိုက်ပါပြီးသွားရင် layer 1ကိုနှိပ်ပါပြီး control I လေးကိုနှိပ်ပေးပါโอเค control လေးကိုနှိပ်ပြီးသွားရင်ဒီ normal move မှာ color dose ဆိုတဲ့ move လေးကိုပြောင်းပေးပါပြောင်းပြီးသွားရင် fader တွေက blur Gaussian blur ကိုနှိပ်လိုက်ပါ 31.8 pixel လောက်ထားပြီးရင် okay နှိပ်လိုက်ပါโอเคပြီးသွားရင်ဒီနေရာလေးမှာပဲပြန်နှိပ်လိုက်ပါနှိပ်ပြီးသွားရင် curve လေးကိုရွေးပေးပါရွေးပြီးသွားရင် curve ကိုနည်းနည်းလေးအောက်ကိုဆွဲပေးပါဆွဲပြီးသွားရင်โอเคအဲ့ညလေးပါပဲပြန်နှိပ်ပေးပါ brightness contrast လေးပြင်มาဖြစ်တဲ့အတွက် brightness မှာ 11 လောက်ထားပါမယ် contrast မှာကျတော့ -16 ထားပါမယ်ရှင်โอเคညီမကဒီတန်မိုးတွေကို keyboard ကနေရိုက်ထည့်လိုက်တာဖြစ်ပါတယ်မရိုက်ထည့်ချင်လည်းဒီအတုံးလေးကိုဆွဲပြီးတော့ပြင်လို့လည်းရပါတယ်ရှင်ဟုတ်ကဲ့ပါ brightness နဲ့ပြင်ပြီးသွားပြီဆိုရင်ဒီ hue and saturation layer လေးကိုနှိပ်ပေးပါနှိပ်ပြီးသွားရင် order control shift e အားလေးနှိပ်ပေးပါအဲ့ဒါဆိုရင် layer 2ဆိုပြီးပေါ်လာပါလိမ့်မယ်အခုအသစ်ဖြစ်လာတဲ့ layer 2ကို right click လေးနှိပ်ပေးပါ right click နှိပ်ပြီးသွားရင် convert to smart object လေးကိုနှိပ်ပေးပါ get fader တွေက noise ပြီးရင် up noise မှာနှိပ်ပေးပါ 5.82 လောက်ထားပါမယ်ပြီးရင် okay နှိပ်လိုက်ပါပြီးရင် fader တွေက sharpen ပြီးရင် smart sharpen လေးကိုနှိပ်လိုက်ပါမယ်မောင်းက90 okay နှိပ်လိုက်ပါ okay order control shift e လေးကိုနှိပ်လိုက်ပါမယ်အဲ့မှာ layer 3ဆိုပြီးတော့ထပ်ဖြစ်သွားမှာပဲအဲ့ချိန်မှာမှ fader တွေက fader လေးကိုနှိပ်ပေးပါ poster effect လေးကိုရွေးပါပြီးရင်00ထားပြီးတော့ h intensity မှာ7လောက်ထားပေးပါ okay ရပါပြီညီမကဒါတချို့နေရာလေးကို smooth ဖြစ်စေတဲ့အတွက် brush လေးကိုသုံးပါမယ်ဒီ brush တွေကဒီထိပ်ဆုံး brush လေးကိုသုံးမယ်သုံးပြီးသွားရင် smooth ဖြစ်အောင်ညီမလိုက်ပြီးတော့ brush လေးနဲ့ပို့ပါမယ်ကို smooth ဖြစ်စေတဲ့နေရာလေးတွေကို brush လေးနဲ့လိုက်ပြီးတော့ဖြတ်ပေးလို့ရပါတယ်ရှင်โอเคမျက်နှာမှာလည်းအဆက်ပြောက်လေးဖြစ်နေတော့ smooth ဖြစ်ချင်တယ်ဆိုရင် brush လေးနဲ့တေချာလိုက်ပြီးတော့ဖြတ်ပေးပါโอเคပါ brush လေးနဲ့တေချာကို smooth ဖြစ်ချင်တဲ့နေရာပေါ့နော်အဲ့ဒါလေးကိုတေချာစိတ်ရှိရှိနဲ့လုပ်ပေးဖို့လိုပါတယ်ရှင်စင်ပြေပြီဆိုရင်တော့ pencil sketch လေးရပါပြီရှင်ဟုတ်ကဲ့ဒီတစ်ပတ်ညီမပြောပြသွားတဲ့အကြောင်းအရာတွေကတော့ pencil sketch ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်
ဒီမှာပြောရတဲ့မှာမသိရနားမလဲရရှိရင်ညီမတို့ကိုလာရောက်မေးမြန်းနိုင်ပါတယ်ရှင်ညီမတို့တင်ပေးနေတဲ့ tutorial လေးကိုအစဉ်မြဲအားပေးနေတဲ့တူတယောက်ချင်းစီအားလုံးကိုကျေးဇူးများကြီးတင်ပါတယ်မတို့ page ကိုအကြံပြုချင်တာဝေဖန်ချင်တာရှိရင်လည်း comment ဒါမှမဟုတ် chat box ကနေလာပြီးတော့ပြောပြနိုင်ပါတယ်အကြံပေးနိုင်ပါတယ်ရှင်